မင်္ဂလာပါကြက်သားကိုအရင်ဆုံးဆက်နဲ့ကြိတ်ထားပါတယ်ဟင်းခတ်စွန်းနဲ့ရေနှစွန်းလောက်ထည့်ပြီးွားပြီးဆိုရင်တော့ကြက်သားကိုပြုတ်ပေးထားပါတယ်ဟင်းချက်နီးလေးတွေအပြင်ကျွန်တော်ထိုင်းမှာဆေးရုံစကက်ပြန်နေခီးသွားအကျိုးအပိုးဗီဇာလုပ်ငန်းတွေလည်းဆောင်ရွက်တဲ့အတွက်ကျွန်တော်ကိုလာရောက်ဆက်သွယ်မေးမြန်းလို့ရပါတယ်ကြက်သားကနူးညံ့တဲ့အတွက်ကျွန်တော်တို့အကြာကြီးပြုတ်เสียမလို့ပါဘူးပြီးသွားရင်မိအရင်ပိတ်ပေးပါကြက်သွန်နီထည့်ပေးပါနန်းနန်းပင်ကြက်သွန်မိတ်ဒါကတော့ထိုင်းဆန်လောင်မို့ ready made ထုတ်လေးသုံးထားတာပဲဖြစ်ပါတယ်အရန်ကြီးကိုသုံးလို့ကောင်းပါတယ်ငရုတ်သီးလော်မုတ်ထည့်ပေးပါချုံမုတ်အနှဲငယ်ကျွန်တော်အသုံးပြုထားပါတယ်ငါးငံပြရည်ပြီးသွားရင်တော့ထိုင်းငပိရည်ကိုထည့်ထားပါတယ်ထိုင်းငပိရည်ထဲမှာကျွန်တော်တို့ရဲ့ကြက်သားတုပ်လေးဟာအရသာထိထိမိမိလေးနဲ့လေးလေးလက်လက်လေးနဲ့ပို့ပြီးစားကောင်းမှာပဲဖြစ်ပါတယ်ထိုင်းအတုပ်တွေဆိုရင်ဆန်လောင်မုတ်ကိုအသုံးပြုပါတယ်ကျွန်တော်ကတော့ကျွန်တော်ဝယ်သုံးတဲ့ ready made ထုတ်လေးကိုအရင်ကြိုက်ပါတယ်သူ့ရဲ့အနံ့ကတော်တော်မွေးပါတယ်တမယာသီးညှစ်ထည့်ပေးပါညှစ်ထည့်ပြီးွားပြီးဆိုရင်တော့အားလုံးကိုရောသမမှွေပေးပါနောက်ဆုံးမှာကျွန်တော်ဗာကြံခဲ့လဲဆိုတော့ဝက်ခောက်ကိုကျွန်တော်ပြုတ်ပြီးတော့ထဲဖို့ကြံခဲ့ပါတယ်အဲ့ဒါမှအားလုံးတုပ်ပြီးတော့မှကျွန်တော်နောက်မှဝက်ခောက်ကိုမြင်တဲ့အတွက်ဝက်ခောက်ကိုနောက်ဆုံးမှထည့်ထားခြင်းဖြစ်ပါတယ်ဝက်ခောက်ကိုသေချာတန့်စင်ပြီးတော့ကျွန်တော်နူးဤနေအောင်ပြုတ်ထားခြင်းဖြစ်ပါတယ်ဝက်သားတုပ်တို့မဟုတ်ကြက်သားတုပ်တွေမှာဝက်ခောက်လေးရောပြီးတုပ်ကြည့်ပါအရန်ကြီးကိုစားလို့ကောင်းပါတယ်ပေါ့ပေါ့ပပလေးနဲ့ကျွန်တော်တို့ကြက်သားတုပ်လေးကိုလွယ်လွယ်ကူကူလေးလုပ်လို့ရတဲ့အတွက်စားကြည့်ပါတော်တော်လေးကိုစားလို့ကောင်းပါတယ်အရသာထိထိမိမိလေးနဲ့ထိုင်းငပိရေမရှိဘူးဆိုရင်တော့ကျွန်တော်တို့ငပိစိမ့်သားတော့ထည့်လို့ရပေမဲ့ဒါပေမဲ့အရသာတော့ကွာမှာပါထိုင်းလေစိတ်ကိုရောက်ပြီးအကြောင်းမျိုးမျိုးကြောင့်ထွက်ခွင့်မရတော့ကျွန်တော်ကသာချက်ချင်းဆက်သွယ်လိုက်ပါခဏလေးအတွင်းနဲ့ရစီရပါမယ်